တရင်ပြသမြလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဇက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တစမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တစမှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတက္ကသိုလ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရဲစခန်းနဲ့တရားရုံးအပဝင်ဌာနဆိုင်ရာရုံးများအလုံးပိတ်ထားပြီးနာစီဒီယန်ဝန်ထမ်းများထွက်ပြေးတင်းရှောင်နေကောင်နောက်ချုံမျိုးနဲ့မှရှိတဲ့ခမာယာ114နဲ့ခမာယာ115ကိုတော်လန်ရေးတပ်များဝင်တိုက်နေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမျိုးနဲ့မှတိုက်ပွဲများဖြစ်ပွားမှုကြောင့်မျိုးဝမှရှိတဲ့ဌာနဆိုင်ရာရုံးများအလုံးပိတ်သိမ်းသွားပြီးနာစီဒီယန်ဝန်ထမ်းများအလုံးလည်းထွက်ပြေးတင်းရှောင်သွားတယ်လို့ဒေသနေပြည်သူများနဲ့ဝန်ထမ်းတရင်ရင်းမြစ်တချို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။ဒီကနေ့ဇွန်လ25ရက်နေ့မနက်6:30မိနစ်အချိန်မှာကြောင်မဲမျိုးနယ်စကန်းတာတောင်ပန်းမှာ၎င်းငိန်ချမ်းရေးကုန်းမှာ၎င်းတိုက်ပွဲများစတင်ဖြစ်ပွားခဲ့ကြောင်းထို့ကဲ့သို့တိုက်ပွဲများစတင်ဖြစ်ပွားသည့်နေ့ရဲစခန်းနှင့်တရားရုံးအပဝင်ဌာနဆိုင်ရာရုံးများအလုံးမဖွင့်တော့ဘဲပိတ်သိမ်းသွားပြီးနာစီဒီယန်ဝန်ထမ်းများအလုံးထွက်ပြေးတင်းရှောင်သွားကြောင်းမြို့ပေါ်မှာပြည်သူများကလည်းစိုက်များပိတ်သိမ်းပြီးနေဆက်ရကိုထွက်ပြေးတင်းရှောင်နေကြကြောင်းသိရပါတယ်ရဲစခန်းကငကူကလည်းအဆောင်မဲရှိတာအခုတော့အဆောင်မှာဘယ်ရောက်သွားမှမသိတော့ဘူးတရားရုံးလည်းပိတ်လိုက်ဖွင့်လိုက်ဖြစ်နေတာအခုတော့လုံးဝပိတ်သွားပြီကြာဌာနဆိုင်ရာရုံးနေလဲပိတ်ထားတယ်။ဝန်ထမ်းတွေလည်းပြေကုန်ပြီ။တချို့ကတော့တတ်ထဲပြေးတယ်။တချို့ကတော့ကိုယ်စစ်စင်တဲ့ကိုစစ်ပေးရှောင်ကြတယ်။မျိုးဘောမှာတော့ဈေးဆိုင်တွေလည်းအကုန်ပိတ်ထားတယ်။မျိုးဘောမှာလူမရှိတော့ဘူး။စစ်ပေးစားရှောင်နေကြပြီလို့ဒေသနေပြည်သူတဦးကပြောဆိုပါတယ်။အလားတူနောင်ချုံမျိုးနဲ့မှာလည်းဒီကနေ့မနက်9နာရီမှစတင်ပြီးတိုက်ပွဲများဖြစ်ပွားလျက်ရှိပြီးတော့အုံမတီလမ်းခွဲအနီးမှာ၎င်း၊ကြောက်ချမ်းချေးဝအနီးမှာ၎င်းနှစ်ဖက်အပြန်အလှန်ပစ်ခတ်နေကြောင်း၊ဒါပြင်နောင်ချုံခြေဆိုင်တပ်များကိုတော်လိုင်းတပ်တချို့ကတိုက်ခိုက်နေကြောင်းဒေသနေသတင်းရင်းမြစ်တချို့ကမှသိရပါတယ်။နောက်ကျမတိုက်ပွဲစားတာကခုမနက်9နာရီမှစပါတယ်။ DNL နဲ့စကားစားတို့နှစ်ဖက်တိုက်ပွဲဖြစ်တယ်။စကောင်းစီရဲ့ခမာယာ114နဲ့ခမာယာ115ကိုဝင်တိုက်တယ်လို့တော်လန်ရေးသတင်းရင်းမြစ်ကရှင်းလင်းပြောဆိုပါတယ်။ယခုနှစ်ဇန်နဝါရီလ17ရက်နေ့ကအကြမ်းမဲ့စကောင်းစီတပ်နဲ့မြောက်ပိုင်းကြီးနောက်မှာမိတ်တုံးပွဲကြာချုံးစုသဘောတူညီခဲ့တဲ့ဟိုင်ကန်ပြေးရည်သဘောတူညီချက်စာချုပ်ဟာလေးလားကျော်ကြာမြင့်လာတဲ့အချိန်မှာကျိုးပေါက်သွားခြင်းလည်းဖြစ်ပါတယ်။ဆလဘိတ်ထမတ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ DNL နဲ့စကောင်းစီတို့ကြားတိုက်ပွဲပြင်းထန်နေပြီးတော့ဟိုင်ကန်ပြည့်ရစာချုပ်လေးလားကျော်အကြာမှကျိုးပေါက်တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံနဲ့ကြောင်မဲမျိုးနယ်မန္တလေးတိုင်းမိုးကုံးမျိုးနယ်တို့မှာ DNL နဲ့စကောင်းစီတပ်များကြားဒီကနေ့မနက်6:30မိနစ်မှာစတင်ပြီးတော့တိုက်ပွဲများပြင်းထန်ဖြစ်ပွားနေတယ်လို့စစ်ရေးသတင်းရင်းမြစ်နဲ့ဒေသနေပြည်သူများရဲ့ပြောပြချက်အရသိရပါတယ်။ဒီကနေ့ဇွန်လ25ရက်နေ့မနက်6:30မိနစ်အချိန်မှာစတင်ပြီးကြောင်မဲမျိုးနယ်စကန်းသာတောင်ပန်းမှာ၎င်းငိန်ချမ်းရေးကုန်းမှာ၎င်း DNL နဲ့စကောင်းစီတပ်များတိုက်ပွဲဖြစ်ပွားနေကြောင်းအလားတူနောင်ချုံမျိုးနယ်အုံမတီလမ်းခွဲနီးမှာ၎င်းကြောက်ချမ်းချေးဝအနီးမှာ၎င်းတိုက်ပွဲများပြင်းထန်ဖြစ်ပွားနေကြောင်းအလားတူမိုးကုံးမျိုးအနီးမှာလည်းတိုက်ပွဲများဖြစ်ပွားနေကြောင်းတိုက်ပွဲများကြောင့်မျိုးလေအထိရန်စားနဲ့မိဘွားများကြားရောက်နေကြောင်းသိရပါတယ်ကြောင်မဲရောနောက်ချို့ရောမိုးကုတ်ရောတိုက်ပွဲဖြစ်နေပါတယ်။ကြောင်မဲဘက်မှာတော့လမ်းတွေအကုန်ပိတ်သွားပြီ။ကားတွေအများကြီးပဲပိတ်မိနေတာ။နောက်ချို့ဘက်မှာလည်းကားလမ်းတွေပိတ်သွားပြီ။စရေတင်းမနေတာကြာပြီဆိုတော့ဒီမနက်တော့စားပြီးနှစ်ဖက်ချားကြတာလို့ပြောရမယ်လို့ရှမ်းမြောက်ဒေသကစရေသတင်းရင်းမြစ်ကပြောဆိုပါတယ်။လက်တလော့မန္တလေးလာရှိုးလမ်းပိုင်းမှာလည်းအခြေအနေမကောင်းပဲ။နောက်ချို့ကြောင်မဲဒေသကပြည်သူများကလည်းစစ်ဘေးရှောင်ဖို့ပြင်ဆင်နေကြပြီဖြစ်တယ်လို့သိရပါတယ်။ယခုနှစ်ဇန်နဝါရီလ17ရက်နေ့စကောင်းစီတက်နဲ့စကောင်းစီတက်နဲ့မြောက်ပိုင်းကြီးနောက်မှာမိတ်သုံးဘွဲ့ကြာချုံးစုသဘောတူညီခဲ့တဲ့ဟိုင်ကန်ပြေးရည်သဘောတူညီချက်စာချုပ်ဟာလေးလားကျော်ကြာမြင့်လာချိန်မှာကျိုးပေါက်သွားခြင်းလည်းဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆဲလို့မှလည်းဟဲ့နောက်တစ်လိုင်းဆိုတက်ထဲမှာမဝင်းကားတွေကြိုချက်ထားကြတော့ဝေးဆိုပြီးတက်တွင်းပရိမာတွေကိုမော်တီပေးထားတာပဲဖြစ်ပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တင်ကတော့သာသနာအမှတ်တာမပါခြင်းအရဲအိမ်စီကားဖြစ်ခြင်းရေမရက်တန့်ခြင်းအချိန်ပြင်းစွာမောင်းနှင်ခြင်းတို့ကြောင့်ဝင်းနေမိသားယုံဆရာတော်ရဲ့ကားကိုစစ်တပ်ကပြစ်ခတ်ခဲ့ရတယ်လို့အကြံဖတ်မင်းအောင်လင်ကတောင်းမှန်တဲ့တင်ကိုတင်ဆက်ပေးကြပါတယ်နိုင်ငံတော်တန်ခါးမဟာနာယကအဖွဲ့ဝင်ဝင်းနေမိသားယုံចောင်းတိုက်ဆရာတော်ကြီးလိုက်ပါလာတဲ့ကားဟာရဲအိမ်စီကားဖြစ်တဲ့ပြင်သာသနာအမှတ်တစိမ့်မပါခြင်းအရဲအိမ်စီကားဖြစ်ခြင်းရေမရက်တန့်ခြင်းအချိန်ပြင်းစွာမောင်းနှင်ခြင်းတို့ကြောင့်စစ်တပ်ကပြစ်ခတ်ခဲ့ရခြင်းဖြစ်တယ်လို့အကြံဖတ်ကောင်းဆောင်မင်းအောင်လင်ကယမန်နေ့ကတောင်းပန်လိုက်ပါတယ်ဇွန်လ24ရက်နေ့မွန်းလွယ်3နာရီကျော်အချိန်မှာဘကိုးမြို့ဝင်းနေမိသားယုံဆရာတော်ရဲ့ရုပ်ကလက်စာပနာပြုလုပ်ရာចောင်းတိုက်တို့အကြံဖတ်စစ်ကောင်းဆောင်မင်းအောင်လင်ရဲ့စစ်ကောင်းစီကိုယ်စားလှယ်များကတောင်းမန်လွာလာရောက်တင်သွင်းလာခြင်းလည်းဖြစ်ပါတယ်။သာသနာရေးနဲ့သက်ဆိုင်တဲ့အမှတ်အသားများမပါရှိတဲ့ရဲရင်ဖြစ်ပြီးတော့ဒဇိမ့်မတ်တာမပါဘဲအရှိန်ပြင်းစွာမောင်းနှင်လာတဲ့တော်လုံချုံရေးဘွဲဝင်များကလုံချုံရေးရစစ်စေးရန်နဲ့မှန်ချမောင်းနှင်ရန်ရတန်းရန်တားဆီးဆောင်ရွက်ခဲ့ကြပါတော့လဲဆက်လက်မောင်းနှင်သွားသည့်တော်ပြကံမှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနဲ့တန့်ပြန်လည်တော်မူသွားသည့်ကိုဝမ်းနည်းပွေသိရှိရပါသည်ဗျာ။ရေယုဆောင်ရွက်မှုများကိုလေးထားဆောင်ရွက်သွားပါမည်။ဘကုံးမြို့ဝင်းနေမိသားယုံចောင်းတိုက်ရဲ့ဆရာတော်ကြီးဆုံးရှုံးခဲ့ရတဲ့တော်အလေးနက်ထားပြီးတော့တောင်းမှန်အပ်တီကိုရှောက်ထားအပ်ပါသည်လို့အကြံမဲ့ကောင်းဆောင်မင်းအောင်လင်ကတောင်းမှန်စာထဲမှာရှောက်ထားလာပါတယ်။ဆရာတော်ကြီးရဲ့စာပနာကိုစီမံဆောင်ရွက်နေတဲ့စီမံရေးဆရာတော်ကြီးများကတော့အကြံဘက်စစ်ကောင်းဆောင်ရဲ့တောင်းမှန်မှုပေါ်ဝမ်းနည်းပွေရာခြေကွဲပွေရာမေးပြောက်ပွေရာမရှိဘူးလို့တုံ့ပြန်ပြောဆိုခဲ့ပါတယ်။အခုလို့ရှောက်ထားတဲ့တော်အသိရှိရပြီပေါ့လေ။ဝမ်းနည်းပွေရာခြေကွဲပွေရာမေးပြောက်ပွေရာတော့မဖြစ်နိုင်ပါဘူး။ဝမ်းနည်းပါတယ်။ခြေ
ြေကွဲပါတယ်မမေးဖြောင်းနိုင်ဘူးဒါပဲပြောချင်တယ်လို့စာပနာစီမံရေးဆရာတော်ကြီးတပါးကမိန့်ကြားခဲ့ပါတယ်ဇွန်လ19ရက်နေ့ကဝင်းနေမိတ္တယုံကျောင်းတိုက်ဆရာတော်ကိုမစုံမျိုးနဲ့မှစကောင်းစီတပွဲဝင်များကပြစ်တတ်ခဲ့ရမှာယခုကဲတော့ဆရာတော်ကြီးပြန်လုံတော့မူသွားခဲ့ခြင်းဖြစ်ပါတယ်မူလကစကောင်းစီဟာ PDF ကပြစ်ခတ်တယ်လို့လိမ့်လည်သတင်းထုတ်ပြန်ခဲ့ပေမဲ့လည်းမြန်မြင့်တက်တဲ့ကန်သုံးစင်ဆရာတော်ကြီးကစတက်ကပြစ်ခတ်တက်ဖြတ်ကြောင်းမင်းစုမှတာလျင်စတက်ရဲ့လိမ့်လည်မှုပေါ်ပေါက်သွားခဲ့ရခြင်းလည်းဖြစ်ပါတယ်ဆလဘီထမတ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဝင်းနေမိတ္တယုံဆရာတော်ကြီးကိုစတက်ကပြက်ခတ်တက်ဖြတ်ခဲ့မှုပေါ်အကြမ်းဖက်ခေါင်းဆောင်မင်းအောင်လိုင်ရဲ့တောင်းပန်မှုကိုစကောင်းစီထုတ်တဲ့ရင်စာများရုံမြင့်တန်ကြားနဲ့ရေဒီယိုများမှလုံးဝဖော်ပြခြင်းမပြုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်နိုင်ငံတော်တန်ခါမဟာနာယကဆရာတော်ဘကိုးမြို့ဝင်းနေမိတ္တယုံဆရာတော်ကြီးကိုစတက်ကပြက်ခတ်တက်ဖြတ်ခဲ့မှုအပေါ်အကြမ်းဖက်မင်းအောင်လိုင်ရဲ့ကိုယ်စားလှယ်ဘွဲကယမန်နေ့မှာဘကိုးမြို့ဝင်းနေမိတ္တယုံကျောင်းတိုက်သို့လာရောက်ရှောက်ထားခဲ့ပေမဲ့အဆိုပါရှောက်ထားမှုကိုစကောင်းစီထုတ်တဲ့တင်းစာများရုံမြင့်တန်ကြားများနဲ့ရေဒီယိုများမှလုံးဝဖော်ပြခြင်းမပြုကြောင်းသိရပါတယ်ဇွန်လ24ရက်နေ့မှာကျမ်းပတ်စကောင်းဆောင်မင်းအောင်လိုင်ရဲ့ကိုစားစကောင်းစီရဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးတင်ဦးလွင်ကဘကိုးမြို့ဝင်းနေမိတ္တယုံကျောင်းတိုက်သို့ဆရာတော်ကြီးကိုစတက်ကပြက်ခတ်လို့ပြန်လုံတော့မူခဲ့ရမှုပေါ်ဝန်ထဲကြေကွဲတောင်းပန်ပါကြောင်းရှောက်ထားလာခဲ့ခြင်းဖြစ်ပါတယ်တိုင်းတိပီတီတောင်းမှန်ဖို့စကောင်းစင်းနဲ့စကောင်းဆောင်မှာတတိမရှိတာပေါ့ဒါတောင်ဝင်းနေမိတ္တယုံကျောင်းတိုက်က Facebook လိုက်လွင်ထားလို့အားလုံးသိရတာဒါကတို့ရဲ့မယိုးသားမှုပါပဲလို့ရန်ကုန်မျိုးခြေဆိုင်အောင်စัจကြစတင်တိုင်းမှာဆရာတော်တပါးကမိန့်ကြားခဲ့ပါတယ်နိုင်ငံတော်တန်ခါမှာနိုင်ရကအဖွဲ့ဝင်ဝင်းနေမိတ္တယုံကျောင်းတိုက်ဆရာတော်ကြီးလိုက်ပါလာတဲ့ကဟာအရဲအိမ်စီကဖြစ်တဲ့အပြင်သာသနာအမှတ်တံဆိပ်မပါခြင်းအရဲအိမ်စီကဖြစ်ခြင်းရေမရက်တန့်ခြင်းအရှင်ပြင်းစွာမောင်းနှင်ခြင်းတို့ကြောင့်စတက်ကပြက်ခတ်ခဲ့ရခြင်းဖြစ်တယ်လို့အကြံဖတ်မင်းအောင်လင်ကယမန်နေ့ကတောင်းပန်ခဲ့ပါတယ်ဇွန်လ24ရက်နေ့မွန်လွဲ3နာရီကျော်ချိန်မှာဘကိုးမြို့ဝင်းနေမိတ္တယုံဆရာတော်ရဲ့ရုပ်ကလက်စာပနာပြုလုပ်ရာကျောင်းတိုက်သို့အကြံဘက်ကောင်းဆောင်မင်းအောင်လိုင်ရဲ့ကိုစားစကောင်းစီကိုစလဲများကတောင်းပန်လွှာလာရောက်တင်သွင်းခဲ့ပါတယ်။မင်းအောင်လိုင်ရဲ့တောင်းပန်လျှောက်ထားမှုမှာသာသနာရေးနဲ့သက်ဆိုင်တဲ့အမှတ်သားများမပါရှိတဲ့ရဲရင်ဖြစ်ပြီးတော့ဒဇိမ့်မှတ်တာမပါပဲအရှင်ပြင်းစွာမောင်းနှင်လာတဲ့တွင်လုံခြုံရေးတပွဲဝင်များကလုံခြုံရေးရစစ်ဆေးရနဲ့မှန်ချမောင်းနှင်ရန်ရဲတိုက်ရန်ဓာစီဆောင်ရွက်ခဲ့ကြပါတော့လဲဆက်လက်မောင်းနှင်သွားတဲ့တွင်ပြကန်းမှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနဲ့ထန့်ပြန်လည်တော်မူသွားတာကိုဝန်းနေပါကြောင်းအရေးယူဆောင်ရွက်မှုများကိုလေးထားဆောင်ရွက်သွားမှာဖြစ်ကြောင်းဘကိုးမြို့ဝင်းနေမိတ္တယုံဆရာတော်ကြီးကိုဆုံးရှုံးခဲ့ရတဲ့တော့တပဲတော်နေနဲ့ဝမ်းနဲ့ကြေခွဲရတဲ့ပြင်အလင်းနဲ့ထားပြီးတော့တောင်းပန်အပ်တာကိုရှောက်ထားအပ်ပါတယ်လို့အကြံဘက်ကောင်းဆောင်မင်းအောင်လိုင်ရဲ့တောင်းပန်စာထဲမှာရှောက်ထားခဲ့ပါတယ်ဆရာတော်ကြီးရဲ့စာပနာကိုစီမံဆောင်ရွက်နေတဲ့စီမံရေးဆရာတော်ကြီးများကတော့အကြံဘက်စကောင်းဆောင်မင်းအောင်လိုင်ရဲ့တောင်းပန်မှုပေါ်ဝမ်းနဲ့ပွဲရကြေခွဲပွဲရမေးပြပွဲရမရှိကြောင်းတုံ့ပြန်ပြောဆိုခဲ့ပါတယ်အခုလိုရှောက်ထားတဲ့အတွက်သိရှိရပြီပေါ့လေဝမ်းနဲ့ပွဲရခြေကွဲပွဲရမေးပြပွဲရတော့မဖြစ်နိုင်ဘူးဝမ်းနဲ့ပါတယ်ခြေကွဲပါတယ်မမေးဖြောင်းနိုင်ဘူးဒါပဲပြောချင်ပါတယ်လို့စာပနာစီမံရေးဆရာတော်ကြီးတပါးကမိန့်ကြားခဲ့ပါတယ်ဇွန်လ19ရက်နေ့ကဝင်းနေမိတ္တယုံကျောင်းတိုက်ဆရာတော်ကိုငစုံမျိုးနဲ့မှစကောင်းစီတပွဲဝင်များကပြစ်တက်ခဲ့ရမှာဆရာတော်ကြီးပြန်လုံတော့မူသွားခဲ့ခြင်းဖြစ်ပါတယ်မူလကစကောင်းစီဟာ PDF ကပြစ်ခတ်တယ်လို့လိမ့်လည်သတင်းထုတ်ပြန်ခဲ့ပေမဲ့လည်းမြန်မြန်တက်တဲ့ကန်သုံးစင်ဆရာတော်ကြီးကစတက်ကပြစ်ခတ်တက်ဖြတ်ကြောင်းမိန့်ဆိုမှတာလျင်အကြမ်းမဲ့စတက်ရဲ့လိမ့်လည်မှုပေါ်ပေါက်သွားခဲ့ရခြင်းလည်းဖြစ်ပါတယ်အရင်ကဝင်းနေမိတ္တယုံဆရာတော်ကြီးကိုဂျမ်းမက်စတက်ကတက်ဖြတ်ခဲ့တဲ့တော့မင်းအောင်လိုင်တရားဝင်တောင်းမှန်ထားမှုနဲ့ပတ်သက်ပြီးဘေးရသည့်တယောက်နဲ့ခုလိုဆက်သွယ်မေးမြန်းထားပါတယ်ဒီကောင်ကဘုံကြီးတွေကိုထီးရင်မရဘူးတေချာပေါက်ကွမ်းရှာလိမ့်မယ်လို့ဖရဲတီကပြောဆိုခဲ့ပါတယ်ဘကိုးမျိုးဝင်းနေမိတ္တယုံကျောင်းတိုက်ဆရာတော်ကြီးကိုဂျမ်းမက်စတက်ကတပ်ဖြတ်ခဲ့ပြီးတဲ့နောက်စစ်တမ်းရုံးကရာထူးကြီးတဲ့ဖရဲတီတယောက်နဲ့ဆက်တွေ့ပြီးသူ့ရဲ့ထင်မြင်ချက်ကိုမေးမြန်းရမှာတော့အပြင်းမန်းကိုမင်းအောင်လိုင်မတီသေးလို့ဖြစ်မယ်ဒီကောင်ကဘုံကြီးတွေထီးရင်မရဘူးတေချာပေါက်ကွမ်းရှာလိမ့်မယ်စောင့်ကြည့်နေပါလို့ပြောဆိုခဲ့တာပါဇွန်လ24ရက်နေ့ယမန်နေ့မှာတော့မင်းအောင်လိုင်ရဲ့တရားဝင်တောင်းပန်စာကိုသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးတင်ဦးလွင်ကဝင်းနေမိတ္တယုံကျောင်းဆရာတော်ဇာပနာအတွက်အိုးစည်းဆောင်ရွက်နေတဲ့ဆရာတော်ကြီးတစ်စီလာရောက်ဖတ်ကြားလျှောက်ထားခဲ့တယ်လို့သိရပါတယ်။အရေးရင်နဲ့မှန်ချမောင်းနှင်တာမဟုတ်တဲ့တော့လုံခြုံရေးရာပြစ်ခတ်ခဲ့ရတာဖြစ်တယ်လို့မင်းအောင်လိုင်ရဲ့တောင်းပန်စာထဲမှာဖော်ပြထားတယ်လို့ဆိုပါတယ်။ဘလို့ပဲဖြစ်ဖြစ်မင်းအောင်လိုင်ရဲ့တောင်းပန်မှုကအတော်ကြီးကိုစိတ်ဝင်စားစရာကောင်းတယ်လို့ဒီပြင်းမှုနဲ့ပတ်သက်ပြီးနောက်ဆက်တွဲဂျိုးဆက်တွေလည်းအများကြီးဖြစ်လာလိမ့်မယ်လို့တုံ့တက်ရပါတယ်။ပထမဆုံးတေချာပေါက်စောခံရမှာကတော့လာဘကတိုင်းမူမန္တလေးတိုင်းရဲမှုနဲ့နယ်လုံဝင်ကြီးတွေကတော့ထိတ်ဆုံးကဖြစ်ပါလိမ့်မယ်။ဒါပြင်လုံချန့်ဖန်တီလိမ့်လေသတင်းထုတ်ပြန်မှုမှာပါဝင်ခဲ့ကြတဲ့စင်ကဲစင်ကဲတကိုးချဖို့လူလိမ့်တွေလည်းဖြုတ်ထုတ်သက်စကွင်းကမလွတ်နိုင်ပါဘူး။ကံမကောင်းရင်ငမဲလုံးတောင်ဆစ်ပါသွားနိုင်ပါတယ်။မာရာဝီစရာကြီးကိုတဲထားပြီးတဲ့နောက်သူ့ကိုယ်သူဖျားတကာကြီးသာသနာပြုမင်းကောင်းမင်းမြတ်ကြီးလို့စိတ်ဆွဲနေရှာတဲ့ဇေဝရဏတဲ့တယောက်တော့ကတော့နိုင်ငံတော်ဆင့်ဆရာတော်ကြီးတွေကိုတက်ပြတ်တာဘလို့မှလက်မခံနိုင်တဲ့ကိစ္စဖြစ်နေပါလိမ့်မယ်။နောက်တစ်ချက်ကတော့ဆရာတော်ကြီးပြည့်ရတော့ကျန်တဲ့ဆရာတော်ကြီးရဲ့စကားတန်းကိုလည်းမင်းအောင်လိုင်ကတေချာပေါက်နားထောင်နေမှာပါ။စာပနာကိုဦးစီးဆောင်ရွက်နေတဲ့ဆရာတော်ကြီးတပါးကမင်းအောင်လိုင်ရဲ့တောင်းပန်မှုနဲ့ပတ်သက်ပြီးမိန့်ကြားတဲ့နေရာမှာရှောက်ထားတဲ့တွက်သိရှိရပြီပေါ့လေ။ဝမ်းနေပွဲရ၊ခြေကွဲပွဲရ၊မေးပြောက်ပွဲရတော့မဖြစ်နိုင်ဘူး။ဝမ်းနေပါတယ်၊ခြေကွဲပါတယ်၊မမေးဖြောင်းနိုင်ဘူး။ဒါပဲပြောချင်ပါတယ်လို့မိန့်ကြားခဲ့တယ်လို့သိရပါတယ်။ဒါဆိုရင်တော့ပွဲကပို့ပြီးတော့ကြည်ကောင်းအောင်ပါ။တက်ခဲ့တဲ့ကောင်တွေထက်လိန်ခဲ့တဲ့ကောင်တွေကပို့ပြီးတော့တန်ဖိုးကြီးကြီးပေးဆက်ကြရပါလိမ့်မယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။
ဟုတ်ကဲ့ပါခင်ဗျာအခုလို့အဆုံးတိနားဆင်ခဲ့ကြတဲ့သတင်းပေးသားများကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ